QFN ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စင်ကင်နာဟောကြားတော်မူအပ်သောဘဝဖြောင်းချောင်တစည်းတစောင်းတရားတော်အပိုင်း62ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြောင်းချောင်တစည်းတစောင်းနဲ့အမိတက်ပြီးတော့ပြောခဲ့တာလေကိုအကြောင်းကိုငယ်ရအကြောင်းကိုဘဝချင်းကအကြောင်းကိုပြောခဲ့တာကိုအကြောင်းကိုဘဝအကြောင်းကိုငယ်ရအကြောင်းကိုဘဝချင်းအကြောင်းတွေကိုပြောခဲ့တာတော်တော်လေးများလာပါပြီအသက်အရွယ်အပိုင်းခြားနဲ့ပြောရင်ဆယ်တန်းကျော်တဲ့နောက်ပိုင်းကိုမပြောရသေးပါဆယ်တန်းရဲ့အောက်ပိုင်းမှာပြောရသေးတယ်အခုလည်းပဲပြောချင်တာကခဏတန်း၈တန်း၉တန်း၁၀တန်းအဲ့ဒီအရွယ်ຫນွေຈောင်းပဲ့ရက်တွေပြောခြင်းဘုံမုံတို့ဟိုတနေ့ကပဲတနင်္ဂနွေနေ့တိုက်တစ်ခုနဲ့ပတ်သက်ပြီးတော့နာရီတစ်ခုနဲ့ပတ်သက်ပြီးအာယုံဆုံးတရားရက်လေဆုံးဟောပြီးအဲ့ဒီမှာအချိန်လေးရတာနဲ့မေးချင်ရမေးလို့ပြောတော့ဖမုံနဲ့ဖမုံကိုကြည့်ရတာအလုတ်လည်းတစ်ချက်မှမအောင်အလုတ်တွေအမြဲလုံနေတာအခုဒီရောက်လိုက်အခုဟိုရောက်လိုက်သွားနေလာနေလိုက်တာအလုတ်ကလည်းမျိုးစုံလုံလိုက်တာအများအလုတ်တွေအများအကျိုးတွေလိုက်လုံနေတာဖမုံအနားယူတော့ဘယ်လိုယူလဲလို့မေးအေးဖမုံအနားယူပုံတည်ခြင်းတော့ပြောပြပါတယ်ဖမုံအနားယူတာနဲ့သူများအနားယူတာနဲ့တော့တူခြင်းမတူမလို့ပြောလိုက်အဲဒါနဲ့ပတ်သက်ပြီးတော့ဖမုံရဲ့ဘဝမှာကိုကျင်လည်ခဲ့ရတဲ့ဘဝချင်းကိုကျင်လည်ခဲ့ရတဲ့အခြေအနေသူများတွေနဲ့တူခြင်းမတူဖမုံတို့ငယ်တုန်းကဆိုရင်ငါးတန်းလောက်ထိကတော့ပြည့်ပြည့်စုံစုံချမ်းချမ်းသာတာငါးတန်းနောက်ပိုင်း6တန်း8တန်း10တန်း9တန်း10တန်းဘင်းကြီးနေရာကြောင်းတက်တဲ့အထိနွမ်းပါတယ်အဲပြည့်စုံတော့ကပြည့်စုံတဲ့အလျောက်နေရပြီမယ်နွမ်းပါတဲ့အလျောက်နွမ်းမှန်းတို့နေရမနဲ့မိုးလင်းပြီဆိုရင်အိမ်ကရှိကဝကထောင်ခဲ့တော့ဝါထရန်တို့အမိုးကတ်တို့အိမ်သားခွေးတို့အဲ့ဒါတွေထောင်ခဲ့မိုးလင်းပြီဆိုတာနဲ့ဖုံဖုံတို့ကလေးနိုင်ခွင့်ငါးနိုင်ထထမင်းအိုးလေးတစ်လုံးတည်းတဲ့အိမ်လုံးစားဖို့ပါတည်ပြီးတာနဲ့ဝက်ကနွားရင်နွားမနွားရင်ရက်ရက်တာများပါလေနွားထားပြီးသားလေးတွေကိုအချောင်းလေးတွေနဲ့ထရန်ရက်တယ်လို့ဝါရက်အဲ့ဒါပြီးတော့ရေမိုးချိုးရေလေးပြေးချိုးမြစ်တဲ့တိုင်မြင်ထိုးချရေလေးပြေးချိုးပြီးတော့ကြောင်းသွားကြောင်းကပြန်လာညနေအလုံးလုံးစားချက်ချင်းစားချက်ပေါ့စာကြတာတော့နေပါလေမန်တိုင်းပြောရင်ကစားချင်းကစားပေါ့ဒီလိုနဲ့ဘဝဖြတ်တန်းခဲ့အနောက်တစ်ခုကလေကျောင်းပိတ်ရဲ့ကျောင်းဖွင့်ရဲ့ဆရာရှိတယ်စနေတနင်္ဂနွေကျတော့လေကျောင်းပိတ်ရဲ့ပေါ့အဲဒီတော့ကတော့နေတဝက်ပေါ့စနေဒါမှမဟုတ်နေရာဒီကျောင်းပိတ်ရဲ့သတင်းချုပ်ကျောင်းပိတ်ရဲ့အဲ့လိုတွေလေကျောင်းပိတ်ရဲ့ရှိတယ်ကျောင်းဖွင့်ရဲ့လည်းရှိကျောင်းဖွင့်ရဲ့နဲ့ကျောင်းပိတ်ရဲ့နဲ့ဘယ်ဟာပျော်လဲလို့မေးအမုန်းမှာကြောင်းဖွင့်တော့ကြောင်းသွားပြီကြောင်းပိတ်တော့လေအလုတ်လုတ်နေရတာအလုတ်လုတ်ပါတော့။အိုနောက်ဆုံးကုံကုံပြောမယ်ဒီဝါတရံအလုတ်ဆုံး။နွေရတီကြောင်းပိတ်ရဲ့အင်းကြီးနေရာကြောင်းတက်နေလို့တခြားအလုတ်ရှိရင်မရှိဝါတရံခုံနေ။ကြောင်းကတငယ်ချင်းတွေလာလေ။ကိုကဝါတရံခုံရင်ပေါင်းပြီးတို့လေးနဲ့။နွေရလည်းပူတော့တရက်ပင်အောင်သွားဝါတရံခုံ။အိမ်ဧည့်သည်လာတယ်ဧည့်သည်လာတယ်ဆိုတငယ်ချင်းတွေဖြစ်ဒီလိုပဲတွေ့တာရှက်ပေါကိုအလုံးလုံးចောင်းပိရင်လည်းအလုံးလုံးတဲ့အလုံးလုံးတာပဲចောင်းဖွင့်ရင်လည်းចောင်းတက်တဲ့အလုံးလုံးတာဒါကចောင်းပိရဲ့ចောင်းဖွင့်ရဲ့ဆိုတော့ဟိုရက်ရှည်ကြီးမပြောနဲ့တနေ့လိုက်အင်္ဂါဗုဒ္ဓဂျာတာပေတောက်ကြစနေနေ့တက်ဝက်ចောင်းတက်တာစနေတနေ့ငွေအလုံးလုံးတာဒါတည်းမဟုတ်ចောင်းသွားတဲ့အချိန်ចောင်းတက်တယ်လို့အားတဲ့အချိန်နဲ့အလုံးလုံးတာဒါဖုံမုံတို့ဘဝမှာအဲ့လိုနေခဲ့ရတာပေါ့။နွေရတီကြောင်းပိတ်ရက်တွေမှာအိမ်ကအလုပ်လုပ်တာရှိသလား
သူများအလုပ်လည်းလုပ်သူများအလုပ်ဒီစုံအောင်လုပ်တာပေါ့အခုမှတ်မိတာဗာလေးပေါ်လာတော့ဆိုတော့ဘုံမလို့စကိုင်းမှာသောတာပန်ရတရပင်စိတ်ရှင်ဖြူရှင်လဝတ်ချက်အားလုံးပင်50ကျက်ထောင်အဲ့လိုတွေပင်50ဆိုတာကစကိုင်းနဲ့အမရပူရာရဲ့ဈာရဲ့အကျုံကြီးအကြီးခုတော့ရေမျောသွားပြီတခြားဘက်မှာကျုံလေးထိုးသွားလို့ရွာကြီးမရှိဘူးအနောက်ဘက်ရောက်သွားပြီကုန်းပေါ့ညီပဲနှုတ်လိုက်ရတာအဲ့ဒါတော့လေသူ့ရဲ့သူ့ဒေသသူ့နယ်ပင်မှာညီပဲနှုတ်ကြမှာညီပဲစိုက်ကြမှာဒါကအတိမာလေမသိတဲ့လူကြတော့လေပုံပေါ်မှာမဟုတ်ဘူးညီပဲဆိုတော့ဆောင်းညီပဲရှိတယ်မုံညီပဲရှိတယ်ဆိုတော့ဆောင်းညီပဲဆောင်းမြေပဲဆိုင်လိုက်ဆောင်းမြေပဲမြေပဲတွေဥပင်အဲ့ဒါကိုမြေပဲနှုတ်ရတာစဘာရိတ်လိုက်တယ်လို့စဘာဆိုရင်စဘာရိတ်တယ်မြေပဲနှုတ်သင်ပြီးတယ်အလို့ရှိဒီမြေပဲတွေကိုအေးဘယ်လိုပြောရမလဲနှုတ်ပုံနှုံကြီးဒါမှမဟုတ်ရှေးလူတွေကသင်ပြီးတယ်ဒီမြေကြီးထဲမှာဥနေတဲ့မြေပဲတွေသိပါလေမျက်လုံးထဲမှာမြေပဲဆိုတာအပေါ်ကအပင်မြေကြီးနဲ့ကပ်ရက်ကဟိုအခိုင်ဟိုပင်စီဟိုလေးတွေအောက်မှာဥတွေအများကြီးဖွာထွက်နေမြေပဲမဆိုင်ခင်ကမြေရထဲထိုးထားတော့ဘွာဘလောက်ပဲဘွာမိုးရွာပါညာနင်းဖြီလူဖြီနဲ့ကြက်တာအဲ့ဒါကိုမြေပဲပင်ကိုဆွဲနှုတ်ပါလားဟိုဥတွေကိုလက်နဲ့ကလော်ပြီးဖော်ရတာဆွဲနှုတ်အဲ့လိုဆွဲနှုတ်တဲ့အခါမှာမနှုတ်တဲ့မြေပဲဥတွေအောက်မှာအများကြီးကျန်တယ်နှုတ်တဲ့ရင်အကုန်ပါနှုတ်ပုံနှုံနီးရဟိုဒါတော့အတန်နဲ့ပြောနေလို့ပေါ့လေရုပ်မြင်တန်ကြားဆိုရင်တော့တစ်ခါတည်းရိုက်ပြမြေဘဲကင်းနဲ့သွားပြပြီးလှုပ်ပြခြင်းဒီလိုလေးနည်းနည်းလေးလှဲ့ပြီးမြေကြီးလေးကိုဖြွားပြီးတော့မကြပါဘူးစနစ်ကလေးပေါ့လေစဘာရိုက်ရင်ရိုက်တတ်တယ်လို့ပေါ့လေစဘာရိုက်ရင်လက်ယူပုံလေးကွာတယ်လို့မြေဘဲကိုအဲ့လိုလေးလှုပ်ပြီးတော့မှဆွဲနှုတ်ရတာအကုန်လုံးပါဖုံဖုံးဆိုရင်မြေဘဲနှုတ်ခေါ်တဲ့သူတွေကကြိုက်တယ်မြေကြီးလေးကိုအကြံနေလို့အဲနားလေအောင်ပြောရင်ဒေကြီးပြတ်ဆိုဆွဲနှုတ်ကြံခဲ့တယ်။နှဲ့တယ်လို့လေနှုတ်ရင်အကုန်ပန်းလာတယ်။အဲ့ဒါကဘုသဘောပေါက်တယ်။ဟောဘုံမစင်းစားတယ်။ဒီလုတ်ဖို့ကင်ပဲထဲရပဲကို့ထဲအကြီးတက္ကမကြီးတယောက်ပါဗျာ။ဟဲ့အဲ့လိုနှုတ်မနေနဲ့။နည်းနည်းတော့ကြံအောင်နှုတ်တယ်။ကဲ။ကိုကတင်းဆိုရင်တပြီရတာလေနှုတ်ခါက။တော်ပြီပေါ့တပြီရ။ယောက်ျားလေးဖြစ်လူငယ်ဖြစ်ခုနတန်းရှစ်တန်းကိုနန်းဆယ်တန်းအင်ဂျင်နီယာကျောင်းမတက်ခင်တည်းကျောင်းတက်နေတုန်းလည်းပါပါတယ်သွားနှုတ်တာဘာဖြစ်လို့လဲဆိုသူကဘာလုပ်တာလုံးဆိုကြံအောင်နှုတ်တာမြေဘဲဥတွေအောက်ကြံနေတော့ကိုလည်းမသိဘူးပေါ့လေနောက်ကျမှသူကပဲပြန်ခေါ်တယ်ဟဲ့ကောင်လေးလိုက်ခဲ့လာအောင်ခေါင်းသိန်းကောက်ရအောင်အတော့ဘာတော့ကောက်သိန်းကောက်လာအမဘာတော့ကောက်သိန်းလာစမ်းမှနေဟိုကြသိလိမ့်မယ်သူကလည်းကိုလိုပြန်ရှင်းပြမတတ်ကောတန်းကောင်တဲ့ဆိုတော့ဖုံဖုံးတို့အဲ့ဒီမြေဘဲကွက်ကြီးကိုနှုတ်လိုက်ရောနှုတ်လိုက်တော့မြေဘဲဥတွေပါသွားပြီပါသွားပြီးတော့မှအဲ့ဒီကြံခဲ့တဲ့ကွက်လက်ကြီးကဘာမှမလုပ်တော့မလုပ်တော့မှအဲ့ဒါကိုပြန်ပြီးတူးကောက်ကြတာတူးကောက်ကြတော့အဲ့ဒီခြံခဲ့တဲ့မြေဘဲတွေကကိုရတာအဲ့ဒါလူချင်လို့ခြံနှုတ်တာတဲ့အကိုင်းဟာဖုံဖုံးတော်တော်စိတ်ထဲမကောင်းဖြစ်ကိုရမတူသူကသင်ပေးတာအောင်မေးတာပေါ့နင့်ဒီလိုကြီးမလုပ်နဲ့ဟာဒီလိုလေးနှုတ်ဆိုတော့သူသင်တဲ့အတိုင်းလုပ်လို့တောင်တစ်ချက်တစ်ချက်ပါသွားမှာပေါ့လေကိုကမသိကိုကတော့ဒီအကုန်လုံးပါအောင်ကိုစူးစမ်းပြီးလှည့်နှုတ်တာအကုန်ပါလားဇက်ကလေးနှုတ်တာအကုန်ပါလားဒါတွေကိုကိုစမ်းသပ်ကြည့်ပြီးတော့မှအကုန်လုံးပါအောင်ကိုကနှုတ်ရသူကခြံနှုတ်တာလေကြံအောင်လေပြီးကြောက်သင်းကောက်ဘဟုတုတရအောင်လဲပြောရင်ကွယ်ကောက်သိန်းကောက်တယ်ဆိုတော့အဲ့ဒီကြံတဲ့ဟာတော့လိုက်ကောက်နောက်တစ်ခုရှိတယ်ဒါတွေကနောက်ကြတော့မိုးနဲ့နှင်းနဲ့ဗာနဲ့ဆိုရင်ကြီးကြံခဲ့တဲ့မြေဘဲတွေကမြေဘဲပင်ပေါက်ပြားရောမြေကြီးတယ်အဲ့ဒီမြေဘဲပင်ပေါက်ကလည်းလိုက်နှုတ်ပါလေဘာပြောပြောကိုကကိုနေရာတွေမကြည့်ပဲနဲ့အလုသမားကမကြည့်ပဲနဲ့အလုရှင်နေရာကြည့်ကြည့်ပေါ့သူ့အကုန်ချက်ယူမှာပေါ့မြေဘဲခြံနာဘဲကြိုက်မှာကောက်သိန်းကောက်ဆရာကိုတစည်းမှမကြောက်နှုတ်တဲ့သူကသူကြိုက်မှာဒါမဲ့သူမှမပြောနိုင်မဲ့သူမှမလုပ်နိုင်မဲ့တစ်ဖက်ကလှုပ်တဲ့သူရဲ့စိတ်ဓာတ်ပုံမူတည်တာလှုပ်တဲ့သူကအကုန်လုံးပအောင်နှုတ်ပေးဘလောက်ကောင်းဩအဲ့ဒီမှာတယ်
လူတွေဟာဘာလို့ကိုဘူမကြံ့ကြံ့အောင်လုပ်ကြတာလေတတင်းလုပ်လို့ရရင်တပြည်ရတယ်ချိနဲ့ပေါ့လေးတင်းလုပ်လို့ရရင်လေးပြည်ရတယ်နိတွေ့ကြည့်ဆယ်တင်းလုပ်လို့ရရင်ဆယ်ပြည်ရတယ်ဆယ်ပြည်ဆိုအဲ့တော့တော်တော်ပတ်ဆိုင်ရတာကျိုးစားပြီးနှုတ်လိုက်ပေါ့ဩလူတွေဟာမြေကြီးထဲမှာခြံပြီးသူများပိုင်တဲ့ပစ္စည်းကုပစ္စည်းဖြစ်အောင်လုပ်ပြီးကြတော့လဲသူမွေးသူရောင်သွားကောက်ခိုးဘာလို့ဒီလိုလုပ်ကြတာတော့အဲ့ဒါလေးစဉ်းစားမိတယ်ကို့အတွက်ကိုစည်းဝါဖြစ်ဖို့ကိုမြေပဲရဖို့နှုတ်ခိုင်းလို့နှုတ်လို့ရှင်ဆက်ချောက်ပြီးတည်င်းနှုတ်မှတပြေးရဒီလိုကို့အတွက်လေခိုးချံခဲ့ရင်တပြည်းဆိုတာခဏလေးနဲ့ရတယ်လို့သူတို့တွေ့ကြမှာပေါ့ဖုံဖုံတို့ကတော့လေနောက်ထပ်တပြည်းလိုချင်နောက်ထပ်ဆက်ချစ်တင်းကိုဖုံဖုံနှုတ်ပေးလိုက်ချင်နောက်ထပ်တပြည်းလိုချင်နောက်ထပ်တင်းကိုနှုတ်ပေးလိုက်ချင်ကြိုးစားပြီးတော့ပဲအလုပ်လုပ်ချင်အဲ့လိုမျိုးခိုးဝက်တာမျိုးကိုဝါသနာကိုမပါသူ့သွားပြောဘာလို့အဲ့လိုလုပ်တာလဲဒီကောင်လေးဘာလို့ရှောင်မေးအဲ့လိုလုပ်တော့ကိုရတာပေါ့ကိုရတာကိုတော့ကိုကြည့်တာဟုတ်တယ်ဟိုဘက်ကဆုံရှုံတာကိုမကြည့်ဘူးကောက်တင်းလိုက်ကောက်တာဟာတကယ်ကိုရိုးရိုးသားသားနှုတ်လို့ကြံတဲ့ဟာမျိုးမှာကောက်တင်းကောက်တာခေါ်တယ်အခုလို့လောက်တာကြီးကြတော့ကောက်တင်းကောက်တာမဟုတ်တော့ခိုးတာကြီးဖြစ်အဲ့ဒီမှနေဖုံဖုံကအတိလေးဝင်လာငါသာဆိုရင်ခိုးပြီးတော့ရတဲ့အလုပ်လုပ်ကုန်မလုပ်ဘူးရိုးရိုးသားသားနဲ့သူလဲမြင်ကိုလဲမြင်တင်းတပြည်ရတဲ့အလုပ်ပဲလုပ်တကယ်လို့ကောက်တင်းကောက်ခွင့်ရရင်တောင်မှခိုးတဲ့ကောက်တင်းကောက်မှုမျိုးတော့မလုပ်နိုင်ဘူးတကယ်ကိုနှုတ်သွားလို့တစည်းနှစည်းချမ်းအဲ့ဒါလေးကိုကောက်တာမျိုးကတော့လိုက်ဖူးပါတယ်လှုပ်ဖူးပါတယ်အဲ့ဒီစိတ်တက်ကလေးဒါကြီးကမကောင်းပါလားဒီလိုမလုပ်ရင်ကောင်းပါလားဆိုတဲ့အသည့်စိတ်တက်လေးတော့ဖုံဖုံမှရလာတယ်ဒီမြေပဲနှုတ်တာမြေပဲကောက်တင်းကောက်တာကစပြီးတော့စွန့်နိုင်သမျှလေးအသည့်ညာသာအတုံးချရင်မြင်မြင်သမျှတွေကဘဝတုတ္တရစရာအသည့်တိုးစရာလေးအော်အဲ့ဒီအတော်ကြီးလဲကျေးဇူးချင်းတင်ပါတယ်အဲ့ဒီအမကြီးလဲကျေးဇူးတင်ပါတယ်တခုတော့ရှိတယ်ဖုံဖုံတို့သွားကြတာ9ယောက်10ယောက်လောက်ရှိနာမည်လေးတော့တတ်မပြောတော့ပါ9ယောက်10ယောက်လောက်ရှိလူငယ်တွေကအဲ့ဒီမိမကြီးတင်ပေးတဲ့ခိုးကြောင့်ခိုးဝဲနဲ့ကောက်တင်းကောက်ဖို့ခြံတာမျိုးကိုမကြိုက်ကြပြောမှာပေါ့သူကသားသမီးရှိလို့သားသမီးရှာကျွေးနေရလို့ဒါခြံတာပေါ့နေတော့မှသားသမီးမရှိသေးပဲလူပြိုလွတ်လွတ်ကလေးတငယ်ပဲရှိသေးတယ်လို့ပြောခံယုံဘာမှမဆိုင်ဘာမှမဆိုင်စိတ်တက်ပဲအရေးကြီးတာဒါပေမဲ့လူကြီးတဲမှာလည်းပဲအဲ့လိုလုပ်တာမကြိုက်တဲ့လူရှိပါလေမကြိုက်တဲ့လူရှိတယ်ဒါပေမဲ့တခုတော့ရှိတာပေါ့သူနှုတ်ခိုင်းတယ်လို့တော့နှုတ်ပေးရတယ်သူရှိဆိုသူနှုတ်ခိုင်းတယ်လို့နှုတ်ရတယ်ကြံ့အောင်ဘာလို့ဆို तू ခေါ်လို့ကိုကသွားတာ तू အဖွဲခေါင်းဆောင်ကြီးဒါပေမဲ့အဲ့ဒီလုပ်ရတာကြီးစိတ်လည်းမချမ်းသာခိုးတဲ့ကောက်တင်းကောက်မှုမျိုးတော့မလုပ်ဘူးတကယ်ကြံ့လို့ရတဲ့ဟာမျိုးတော့ယူရဘောကောက်တင်းကောက်တာတော့ထုံးစံမှုအဲ့လိုပဲတကယ်တမ်းကျတော့မြန်မာလူမျိုးတွေအနေနဲ့ကတအူးနဲ့တအူးဆက်ဆံတဲ့အခါမှာမေတ္တာစေတနာတွေရှိကြတော့တအူးကိုတကူးကိုကူညီကြတာစောင့်ရှောက်ကြတာပေးကြကြွေးကြကမ်းကြတာတွေဟာဒါတရားဝင်ကောက်တင်းကောက်လို့ရတဲ့ဟာတွေတခြားဟာတွေကတော့လေမိဘဲကိုကြံအောင်လုပ်ပြီးတော့ခိုးကြောင်ခိုးဝဲကောက်တင်းကောက်တာမျိုးတော့ဟိုဖုံဖုံငယ်ကလေးကမကြိုက်ခဲ့တာပါဒါပေမဲ့လို့အဲ့ဒီအတော်ကြီးလေကျေးဇူးတင်တယ်အဲ့ဒီမြေပဲကောက်ရတာလေအမှတ်ရတယ်ဒီ9တန်း8တန်း9တန်းကလေးက10တန်းကလေးကအင်ဂျင်နီယာကျောင်းတက်ကလေးကဒီအလုပ်တွေလုပ်နေရတော့ဝန်တာအသည့်တွေအများကြီးတိုးပါတယ်ငွေတုံးကအဲ့ဒီအသည့်တွေတိုးလို့ဘဝဖြောင်းနေတာပါစောစောကပြောခဲ့တာနဲ့ပြောရင်မေးတဲ့မေးခွန်းကိုဖြေပြီးဖုံဖုံတလောက်တောင်ပင်ပင်ပန်းပန်းလုပ်နေအလုပ်တွေမအားတမ်းမနာတမ်းလုပ်နေပြီးဘလို့နားတယ်ဖုံဖုံနားတဲ့အခါမှာဂရင်းမပက်လက်လန်ပြီးတော့အသားလေးမျက်စိမိတ်ပြီးအာတရားလေးမှတ်နေတယ်တရားလေးရှုနေတယ်ငယ်ကလေးကတရားအထုတ်ခဲ့တာဟုတ်အဲ့လိုမပြောပါဘူးအဲ့လိုလည်းမဟုတ်ပါဖုံဖုံအလုပ်တစ်ခုကိုအနားယူတဲ့နေရာဒီအလုပ်လုပ်လို့ပင်ပန်းသွားရင်ဟိုအလုပ်ကိုပြောင်းလုပ်ဒီအလုပ်ကိုပင်ပန်းလုပ်လို့စိတ်အိုက်ပြီးပင်ပန်းသွားရင်ဟိုအလုပ်ကိုပြောင်းလုပ်တာဖုံဖုံအနားယူအလုပ်လုပ်လို့ပင်ပန်းပြီးအနားယူတာအလုတ်တစ်ခုကနေအလုတ်တစ်ခုကိုအပြောင်းလုပ်တာအခုအတန်သွင်းတဲ့အလုတ်လုပ်နေ
ခဏနေစာကြည့်တဲ့အလုပ်လုပ်ရင်လုပ်ခဏနေအများဝေယဝဆလုပ်တဲ့အလုပ်လုပ်ခဏနေအဆောင်လေးလိုက်စစ်တဲ့အလုပ်လုပ်ရင်လုပ်အဲ့တော့ဖုံးမဘဝမှာငယ်တုန်းကစာပြီးခုထီးရဘလို့အနာယူတာလဲဆိုရင်အလုပ်တစ်ခုလုပ်ရကနေပြီးတော့နောက်အလုပ်ပြောင်းတော့အဖြစ်အနာယူတာငယ်ကလေးကကြောင်းတက်တော့အဖြစ်အလုပ်အနာယူတယ်အလုပ်လုပ်တော့အဖြစ်ကြောင်းတက်တာအနာယူတယ်ကြောင်းဖွင့်တဲ့အခါမှာလည်းကြောင်းတက်တော့အဖြစ်အလုပ်လုပ်အနာယူတယ်ကြောင်းပိတ်တဲ့အခါမှာလည်းကြောင်းပိတ်တဲ့အခါမှာအလုတ်လုတ်သောအပြင်အနာယူတယ်အဲ့ဒီအလုတ်တစ်ခုကနေအလုတ်တစ်ခုကိုပြောင်းပြီးအနာယူတီတီတန်တန်စာအုပ်လေးဖတ်လိုက်အောင်မယ်ဝတ္ထုလေးဖတ်လိုက်အောင်မယ်တီဗီလေးကြည့်လိုက်အောင်မယ်ရှော့ပင်လေးထွက်လိုက်အောင်မယ်စသည်အပြင်အဲ့လိုမျိုးကတော့ဖုံဖုံတို့အနာယူတာမျိုးမဟုတ်ဒါကြောင့်မို့တဦးနဲ့တဦးတယောက်နဲ့တယောက်မတူနိုင်ပါဘူးတဦးနဲ့တဦးအလုတ်လုတ်တာချင်းလည်းမတူနိုင်ဘူးအနာယူပုံချင်းလည်းမတူနိုင်ဘူးငါလိုအနာယူရမှာကအကောင်းဆုံးပေါ့ကွာလို့လည်းမပြောပါဘူး။ဘသူလိုအနာယူရမှာအကောင်းဆုံးပါလို့လည်းမပြောလို့ပါ။အရေးကြီးတာကအလုတ်လုတ်အလုတ်လုတ်ပြီးတော့အလုတ်တစ်ခုကနေအလုတ်တစ်ခုကိုပြောင်းပြီးအနာယူနိုင်နေဆိုရင်ဒီအလုတ်မှာစိတ်ပင်ပန်းနေတာဆိုပါစို့။စိတ်ငြင်းဝေးလာတာဟိုအလုတ်ပြောင်းလိုက်တာနဲ့အဲ့ဒီငြင်းဝေးတာမရှိတော့အဲ့ဒီပင်ပန်းတာမရှိတော့ဒီလူနဲ့စကားပြောနေတာပင်ပန်းငြင်းဝေးလာရင်ဟိုလူနဲ့စကားပြောတာမျိုးကိုလုတ်ခဲ့ကြတာပဲ။ဒါလည်းအနာယူနေတမျိုးပဲအလုံးမပြတ်တော့အဖြစ်အနာယူတာမျိုးဖုံဖုံကယူခဲ့တာဒါမင်းအလုံးလုတ်တယ်အလုံးလုတ်တယ်ဆိုပြန်တော့လည်းပဲကိုလုတ်တဲ့အလုံးဟာမြေပဲနှုတ်တဲ့အလုံးဆိုလဲဆက်ချောက်ပြီးတည်င်းမှာတပြည်ရကြီးနိုင်ရောပေါ့ဒါမှမဟုတ်ရင်အချိန်တန်လို့ပိုင်ရှင်ကခွင့်ပြုတဲ့အခါကျမှမြေခဲပဲမြေခဲမြေပဲခင်းမှာတရဝင်းကောက်သင်းကောက်ပြီးတော့ယူပေါ့ကိုကိုယုံကြည်လို့အပ်ထားတဲ့မြေပဲနှုတ်တဲ့ခေါင်းဆောင်ကိုကိုယုံကြည်လို့အပ်ထားတဲ့မြေပဲနှုတ်တာဟုအကြောင်းပြုပြီးပညာပြမြေကြီးထဲမှာမြေပဲချောင်းတရဝင်ကောက်သင်းကောက်တာမဟုတ်ဘဲနဲ့ခိုးတဲ့ဝက်တဲ့သဘောနဲ့ကောက်သင်းကောက်တဲ့အလုံမျိုးတော့ဒါအနာယူတာမဟုတ်ဘလောက်ပင်ပန်းလိုက်တော့ကြည့်ပါမြေပဲနှုတ်တာဟုကပိုင်ရှင်လာကြည့်မှစိုးနေရတဲ့နှုတ်ပုံနှုတ်နည်းပိုင်ရှင်လာတော့တစ်မျိုးမရှိတော့တစ်မျိုးရှိတော့တစ်မျိုးလောက်ရတယ်တရဝင်းကောက်သင်းကောက်ခွင့်ပြုရင်ပိုင်ရှင်ကလာလာချောင်းတယ်။အဲ့ဒီကြတော့အဘိုးရန်တစည်းနှစည်းပဲကောက်ရတာအများကြီးပြုတ်ကြံနေတာဒီမကောက်ရဘူး။မလုံမလင်းနဲ့အလုံလဲလုံလို့ပင်ပန်းရတဲ့အထက်စိတ်လဲပင်ပန်းနေတဲ့ဖုံဖုံကလူပင်ပန်းတာမျိုးကိုအနာယူတာကညအဲ့ချင်းသူ့ဟာသူ့အဲ့တဲ့နဲ့အချင်းအဲ့အနာယူလို့ရတယ်။တနေ့ကုန်မနာတန်းလုံနေတာကတော့စိတ်ပင်ပန်းမရှိအောင်အလုံတစ်ခုကနေအလုံတစ်ခုပြောင်းအလုံတစ်ခုကနေအလုံတစ်ခုပြောင်းပြီးတော့အဲ့လိုအနာယူတာပါလူတွေလည်းများသောအဖြစ်ကတော့အလုတ်ပင်ပန်းတာတဲ့စိတ်ပင်ပန်းတာနဲ့အနာယူကြတာများပါတယ်အဲ့တော့ဖုံဖုံတို့တော့အလုတ်တစ်ခုကနေအလုတ်တစ်ခုပြောင်းပြီးတော့အနာယူတဲ့အကျင့်လေးမိကောင်းဖာကောင်းနဲ့တွေ့ကြလို့ငယ်ကလေးကအလုတ်တစ်ဖက်ကျောင်းတစ်ဖက်ကျောင်းတစ်ဖက်အလုတ်တစ်ဖက်ဒါလည်းအလုတ်ဟိုကလည်းအလုတ်လို့အလုတ်လို့ရင်းနဲ့အနာယူတတ်လာတော့ဘဝဖြောင်းနေတယ်လို့ပြောရမှာပါပဲဘဝဖြောင်းလို့တဲ့ပုံကိုယ်လေးအလုတ်တစ်ခုကနေအလုတ်တစ်ခုအနာယူတာမျိုးကျင့်နိုင်အချိန်မရွေးအကျိုးရှိတာပေါ့အဲ့ဒီအကျိုးတွေကိုသဘောပေါက်ပြီးအလုပ်ဖို့ကြိုးစားနိုင်သဖြင့်ဘဝဖြောင်းတဲ့ဖြောင်းပြီးလိုရာခီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း